အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့ဥရောပဘောလုံးဖွဲ့ချုပ် UEFA ကတော့ဒီ2019-2020 ဥရောပ Champions League နဲ့ Europa League ပြိုင်ပွဲတွေကိုအကန့်အသတ်မရှိရန်နာထားတယ်ဘယ်တော့ပြန်ဆမလဲဆိုတာကိုမကြေသေးကြဘူးလို့ဒီဗျူကြေညာလိုက်တယ်ဆိုတော့ဥရောပဘောလုံးဖွဲ့ချုပ်ကသူတို့ရဲ့အဖွဲ့ဝင်နိုင်ငံ55နိုင်ငံနဲ့ဘူရူနေကနောက်ဆုံးတွေ့ဆုံခဲ့တယ်တွေ့ဆုံခဲ့ပြီးမှသဘောတူညီမှုတစ်ခုရခဲ့တာကဒီနှစ်ရာသီရဲ့ဥရောပချန်ပီယံလိပြိုင်ပွဲနဲ့ယူရိုပါလိဘူလူပွဲတွေယူရိုပါလိပြိုင်ပွဲတွေအားလုံးကိုရွှေ့ဆိုင်းထားတယ်ဆပ်စပန်လုပ်ထားတယ်လို့ပြောထားတယ်ဘယ်တော့ပြန်ဆမယ်ဘယ်တော့မှပြန်ဆရမယ်ဆိုတဲ့အနေအထားမျိုးကိုစောင့်ကြည့်နေတယ်လက်ရှိမှာအီတလီမှာဆိုလဲဆူဆူဘွားဖြစ်နေတယ်စပိန်ဂျာမနီအီတလီနောက်ဆုံးကုန်ကုန်ပြောမယ် UK မှာဆိုရင်ဘူရူနေတည့်ရမှာတင်350ကျော်တည်ဆုံးတယ်ဒါဟာ UK မှာတည့်ရနဲ့တည့်ရတိုးလာတာနော်ကျွန်တော်တို့ UK မှာဆိုရင်ရင်းနှုန်းက35ရောက်10ရောက်နောက်90 60 90 100 120 150 200အခု300ကျော်ဖြစ်လာပြီတဖြည်းဖြည်းနဲ့ပိုဆိုးလာတဲ့အချိန်မှာဥရောပဘောလုံးဖွဲ့ချုပ်ကတော့ဒီနှစ်ရာသီရဲ့ Champions League နဲ့ Europa League ပွဲစဉ်တွေကို suspend လုပ်လိုက်ပြီဘယ်တော့ပြန်ဆမလဲဆိုတာကိုဘယ်တော့ပြန်ကျင်းပမလဲဆိုတာကိုနောက်ထပ်အတိပေးဖို့အတွက်ထပ်ကြေညာမယ်လို့ပြောထားတယ်ဒီနေရာမှာဥရောပဘောလုံးဖွဲ့ချုပ်က2019-2020 အပြင်ဒီ2020အတွင်းမှာကျင်းပမှုရှိတဲ့ Euro 2020ပြိုင်ပွဲရဲ့ Playoff အဆင့်ပွဲစဉ်တွေအားလုံးကို suspend လုပ်ထားတယ်။ရွှေ့ဆိုင်းလိုက်ပြီးပြီးတော့မှ Euro 2021အမျိုးသမီးဘောလုံးပြိုင်ပွဲတွေကိုလည်းရွှေ့ဆိုင်းထားတယ်။နိုင်ငံနဲ့ရွေးစဉ်အသင်းတွေအားလုံးရဲ့ခြေစစ်ပွဲတွေအားလုံးကိုလည်းရွှေ့ဆိုင်းထားတယ်။ Champions League ဘောလုံးပွဲကိုတူတကီနိုင်ငံ Istanbul မှာကျင်းပပြီးတော့ Europa League ဘောလုံးပွဲကိုတော့ Poland နိုင်ငံမှာကျင်းပဖို့ရာထားခဲ့တယ်။ဒါပေမဲ့ Europa မှာဆိုဝိုင်းကလက်ရှိနေထားရယောဂအခြေအနေဟာဘလို့ကိုခံမှန်းရမှန်းကိုမဖြစ်ဘူးဖြစ်နေအစောပိုင်းတော့ဆိုကျွန်တော်စဉ်းစားတာပေါ့မေလလောက်များပြန်ကောင်းမလားဧပြီလောက်ကုန်မေလလောက်များပြန်ကောင်းမလားဇွန်လအခုဆိုရင်ဘယ်လောက်ထိကိုမသေးကြဘူးအင်္ဂလန်မှာဆိုရင်ကမ္ဘာဖလားအင်္ဂလန်ရဲ့နာမည်အကြီးဆုံးတင်းနစ်အားကစားပြိုင်ပွဲတစ်ခုဖြစ်တဲ့ဝင်းဘယ်ဒန်အားကစားပြိုင်ပွဲကိုလည်းဆပ်စပန်လုပ်လိုက်ပြီးဝိမာန်အားကစားပြိုင်ပွဲဟာတင်းနစ်ပြိုင်ပွဲဟာသူတို့စကျင်းပတဲ့နှစ်တရာကျော်ကာလအတွင်းမှာတစ်ချိန်မဲ့သူတို့ရက်တယ်အဲ့ဒါကကဘာစစ်ဖြစ်တဲ့ကဘာစစ်ဒုတိယကဘာစစ်ဖြစ်တဲ့အချိန်မှာရက်တာကလွဲရင်ကျန်တာလုံးဝမရက်ဘူးဒုတိယကဘာစစ်နောက်ပိုင်းဒါပထမဆုံးအချိန်ဒီနေ့ဝိမာန်ပြိုင်ပွဲကိုကျင်းပဖို့မရှိတော့ဘူးကန်ဆယ်လုပ်လိုက်ပြီးတစ်ချိန်ထဲမှာရိုဂျာဖက်ဒရာအပါအဝင်နာမည်ကျော်တင်းနစ်သမားတွေအားလုံးကတော့ပြင်သစ်အိုပန်လို့ခေါ်တဲ့ French Open ကတော့ပြန်ကျင်းပမယ်ဆိုတဲ့ဟာကိုစက်တင်ဘာမှာပြန်ကျင်းပဖို့လုပ်နေဆိုတာကိုသူတို့ကတော့ကန့်ကွက်ထားတယ်ဒါကတော့ထားပါတော့တင်းနစ်မှာပြောချင်တာကပြင်သစ်မှာလည်းဆူဆူဝဝဖြစ်နေတယ်အီတလီမှာလည်းဆူဆူဝဝဖြစ်နေတယ်အင်္ဂလန်မှာဆိုရင်တည့်ရနဲ့တည့်ရတည့်ရနဲ့တည့်ရဆူဆူဝဖြစ်တဲ့အခါမှာကျွန်တော်တို့ပရီးမီယာလိဘွဲစဉ်တွေကိုဘယ်တော့ပြန်စမလဲလက်ရှိနေထားရဥရောပဘောလုံးပွဲကျော်ဥက္ခရာဆာဖာရင်ကဘာပြောလဲဆိုတော့ပြီးခဲ့တဲ့ရက်ပိုင်းတော့ကအီတလီသတင်းစာတစ်စောင်ကိုသူပြောခဲ့တဲ့စကားကျွန်တော်ဒီမှာရှိတယ်ဗျာသူပြောခဲ့တာကကျွန်တော်တို့အနေနဲ့ plan A plan B plan C ဆိုပြီး3ခုသတ်မှတ်ထားတယ်။နံပါတ်1 plan A ကတော့ဘလုံးပွဲစီကိုအစောဆုံးအနေနဲ့မေလအလယ်မှာစတင်ကစားမယ်။ plan B ကတော့ဘာဖြစ်လဲ?ဇွန်လအတွင်းမှာကစားမယ်။ plan C ကတော့ဇွန်လကုန်မှာကစားမယ်။တကယ်လို့ဇွန်လမှာမှဘလုံးပွဲစီနေပြန်မစနိုင်ခဲ့ရင်ဒီနေ့ရာသီဥရောပပြိုင်ပွဲတွေအားလုံးရန်နာသွားပြီးတော့ပြိုင်ပွဲအဆုံးသတ်သွားရမယ်လို့ဆိုတယ်ဆိုတော့ဒီလိုဆိုဒီကောက်ဒီလိုဆိုရင်ဥရောပဘောလုံးဖွဲ့ချုပ်မှာဘယ်သူကချန်ပီယံဖြစ်မလဲဘယ်သူတွေကချန်ပီယံလိဝင်ဝင်ရမလဲဥရောပဝင်ဝင်ရမလဲဘယ်သင်းတွေတန်းဆင်းရမလဲဘယ်သင်းတွေတန်းတက်လာမလဲမေကုန်ထုတ်စရာတွေရှိတယ်ဥရောပဘောလုံးဖွဲ့ချုပ်ဥက္ခရာယူရီဖာကတော့ပြောထားတာတော့ဘယ်သင်းကမှယာတိမကုန်မဲနဲ့ချန်ပီယံစုကိုရရှိမှာမဟုတ်ဘူးလို့ပြောထားတဲ့အကြောင်းလီဗာပူးတို့ဂျူဗန်တက်စ်တို့ဘိုင်းမြူနစ်တို့ဘာစလိုနာတို့ PSG တို့လိုအသင်းမျိုးတွေအများကြီးနေတာမှာအထူးဖြင့်ကျန်တဲ့အသင်းတွေဟာဆူပလာတွေကိုချန်ပီယံဖလားတွေကိုအချိန်ချင်းရနိုင်ပေမဲ့လီဗာပူးဟာအမပေးချန်ပီယံဆူပလာအထူးသဖြင့်ပရီးမီးယားလိဂ်ဆူပလာကိုနှစ်ပေါင်း30အတွင်းပထမဆုံးအကြိမ်ရယူဖို့ကြိုးစားနေတဲ့အတွက်ကြောင့်သူတို့တို့အရန်ကိုဆူဆူဝါဝါဖြစ်သွားမယ်အနေထားဆိုတော့ဘလို့အချိန်နေရှိမလဲဆိုတာလုံးဝကိုခံမှန်းရခတ်နေတယ်ယောပါဘောလုံးဖွဲ့ချုပ်ကလည်းဘလို့ရှိပါမလဲအခုလောလောဆယ်မှာပွဲစဉ်တွေကိုတော့အနောက်ကျဆုံးဂျွန်လမှာကျင်းပရမယ်လို့ပြောထားတယ်ဘရူနဲ့မှာဥရောပဘောလုံးဖွဲ့ချုပ်ရဲ့နိုင်ငံ55နိုင်ငံကဘောလုံးဖွဲ့ချုပ်တာဝန်ရှိသူတွေနဲ့ဥရောပဘောလုံးဖွဲ့ချုပ်ကဒီ video conference call နဲ့ဆွေးနွေးပြီးတဲ့အခါမှာဥရောပ Champions League ပြိုင်ပွဲကို suspend လုပ်လိုက်ပြီးပြီးတော့မှဥရောပ Europa League ပြိုင်ပွဲကို suspend လုပ်လိုက်ပြီး National Team လည်းရွေးစဉ်ပွဲတွေနဲ့နောက် Europa League sorry
ဒီ Euro 2020ပြိုင်ပွဲရေး Playoff အဆင့်ပွဲစဉ်တွေအားလုံးအမျိုးသမီးဘောလုံးပြိုင်ပွဲတွေအားလုံးကို suspend လုပ်လိုက်ပြီးဆိုတော့ Premier League ကဒီအစောပိုင်းသတင်းတွေမှာတော့မေလဒုတိယပတ်မှာကျင်းပပြီးတော့ Queen Bay ကစားဖို့လုပ်မယ်ပွဲစဉ်တွေအားလုံးကိုဂျွန်လမှာအဆုံးသတ်ကြမယ်ဆိုပြီးစဉ်းစားထားပါမယ်တကယ်တမ်းကရောလွယ်ပါမလားလက်ရှိကျွန်တော်ကိုယ်တိုင်ကြုံတွေ့နေတာအင်္ဂလန်မှာ၃ဘတ်တိတိအပြင်မထွက်ရဘူးအစားတောက်လိုချင်တဲ့အခါတော့၎င်းဆေးဝါးပစ္စည်းလိုချင်တဲ့အခါတော့၎င်းတနေ့ကိုတနားရီကြာလေးချိန်ခန့်လုပ်ဖို့အတွက်ကလွဲရင်မဖြစ်မနေအလုတ်မလုံးလို့ကိုမရလို့မဖြစ်မနေထွက်မယ်ဆိုတဲ့လူကလွဲရင်အဲ့လေးမျိုးကလွဲရင်ကျွန်တော်လုံးဝထွက်ခွင့်မရှိဘူးလမ်းမပေါ်မှာရဲတပ်ဖွဲ့ဝင်တွေနေရာစုံမှာချထားတယ်တနက်တွေကင်ပြီးတော့နေရာစုံမှာအကြောင်းပြချက်မရှိဘဲအပြင်ထွက်လို့ရှိရင်ဖမ်းမှာမှာဖမ်းမယ်ဒဏ်ငွေရိုက်မယ်ဆိုပြီးပြစ်ဒဏ်တွေအများကြီးချထားတယ် UK ရဲ့ Prime Minister ကိုတိုင်းဝင်ကြီးချုပ်ကိုတိုင်ကိုဗစ်ရောဂါကူးစက်ခံထားရတဲ့ကျန်းမာရေးဝင်ကြီးချုပ်ကိုတိုင်ကူးစက်ခံထားရတဲ့အနေထားနောက်ကျန်းမာရေး advisor အကြီးအကဲကိုတိုင်ကူးစက်ခံထားရတဲ့အတွက်ကြောင့်ဒီမှာဆူဆူဝါးဝါးဖြစ်နေတာကိုသူတို့ထိန်းချုပ်ဖို့အတွက်ဆက်နှစ်ပတ်သူတို့တတ်မှတ်တဲ့ဂူလောစင်လော့ဒ်ဒေါင်းကို၃ပတ်ချထားတယ်ဆိုတော့ဒီအချိန်မှာလုံးဝကိုဆူဆူဝါးဖြစ်နေတဲ့ခါမှာယောပဘောလုံးဖွဲ့ချုပ်ကလည်းပွဲစဉ်တွေကိုရွှေ့သလို Premier League ကလည်းမရေရာ Serie A ကလည်းမရေရာ La Liga ကလည်းမရေရာဘွန်ဒက်စ်လီကာကလည်းမရေရာအတွက်ကြောင့်ကျွန်တော်တို့ဘောလုံးလောကကဒီနေ့ရာသီကဘလို့အဆုံးသတ်ရမလဲချန်ပီယံဖြစ်မဲ့သူတွေဘလို့အဆုံးသတ်သွားမလဲဘယ်အသင်းတွေကချန်ပီယံဖြစ်ဖို့ကနေအချိန်တွေဘလို့ရှိသွားမလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးခဲ့တာပါ